development process ဒီ development process ကြီးလောက်လာတဲ့အချိန်မှာကုတ်တီကဘစ်စနက်လော့ဂျစ်ပေါ်မူတည်ပြီးတော့တဖြည်းဖြည်းနဲ့များလာတယ်။များလာတဲ့အချိန်မှာကျွန်တော်ကအဲ့ကုတ်တီကိုရှေ့ရှေ့သုံးလို့ရအောင်အဓိကတော့ဟိုပြန်ပြင်ရတာလွယ်အောင်နောက်ပြီးတော့ဖီချာတိတိထပ်ထည့်လို့ရအောင်အဲ့လိုမျိုးပေါ့။နောက်ပြီးတော့တက်စီလုပ်လို့ရအောင်အဲ့လိုမျိုးကုတ်တီကိုဘယ်လိုရေးမလဲ။အဓိကတော့ဟိုကိုကအဲ့ ရန်ဆုံးပြတ်တဲ့နေရာပဲဒါရောငါဘယ်လိုပြင်ရမှာလဲအဲ့လိုမျိုးပေါ့အဲ့လိုမျိုးတွေပြောမခံရခြင်းဘူးဆိုလို့ရှင်ပေါ့အဲ့ဆိုရင်တော့အခုဒီထဲမှာ Android ကျွန်တော်ရဲ့တော့ပြည့်အဓိကကဟိုတုံးနေတဲ့လူတွေဆိုလို့ရှင်တော့ဒါတည်ပြီးသားတွေများလိမ့်မယ်ဒါပေမဲ့အာကီတက်ချာတစ်ခုခုကိုလုံးဝမတုံးရသေးတဲ့လူဆိုတော့ဆိုရင်တော့ဒါဒရော်လေးတုံးဝင်အောင်ကျွန်တော်ပြောပေးမယ်လို့တော့စဉ်းစားလိုက်ပါတော့အဒါနောက်ပြီးတော့ကျွန်တော်ရဲ့ပထမဆုံးတော့ပြည့်ဖြစ်တဲ့အတွက်အမားတွေပိုင်းလည်းနည်းနည်းထောက်ပြကြပါဦးနောက်ပြီးတော့ဟိုမိကုန်းမိဖို့အချိန်ကိုလည်းကျ
တွေ experience တွေအများကြီးသက်ဆိုင်တယ်ဆိုတော့ဒီ project ကိုကြီးလိုက်ပြီးတော့ဒီ project ကတော့ business logic တွေများတယ် UI logic တွေများတယ်အဲ့ဆိုလို့ရှင်ဘယ်လိုခွဲထုတ်အောင်လဲဆိုတော့ကိုယ့်ရဲ့ဉာဏ်နဲ့ပဲဆုံးဖြတ်မှာဖြစ်နေတယ်ဆိုတော့ကျွန်တော်အခုပြောလိုက်မှာအကုန်လုံးကကျွန်တော်ရဲ့ development တက်တန်းတစ်ချောင်းလုံးမှာကြုံတွေ့ခဲ့ရတဲ့ဟာတွေကိုပဲ share ပေးလိုက်မှာဖြစ်တယ်ဆိုတော့ဒီအခုလာနာထောင်နေတဲ့လူတွေနဲ့ကကွက်တီကိုက်ချင်ပါလိမ့်မယ်။ကိုက်သွားရဆိုလို့ရှင်တော့ကျွန်တော်လုပ်တဲ့အတိုင်းလိုက်လို့လိုက်ရင်အဆင်ပြေသွားလိမ့်မယ်ပေါ့နော်။ဒါပေမဲ့မကိုက်ဘူးဆိုလို့ရှင်လည်းအနည်းဆုံးတော့ဒီ project မှာကျွန်တော်ကဒီလိုလုပ်ထားတယ်။အကိုလို့ဆိုရင်ဘယ်လိုလုပ်လို့ရမလဲဆိုတဲ့တင်းငယ်လေးတစ်ခုတော့ရအောင်ပို့မျှော်လင့်နေပေါ့။ Okay ။ပထမအဦးဆုံးဒီ architecture တွေကိုဘာလို့လိုအပ်တာလဲဆိုတော့အခုနကတော့ introduce တဲမှာတော့ပြောပြီးပါ යි ။ architecture တွေလိုရဆိုတာကကျွန်တော် code base တွေများလာတဲ့အချိန်မှာ maintain လုပ်ရလွယ်ရမယ်။နောက်ပြီးတော့ extend လုပ်ရလွယ်ရမယ်။ test လုပ်ရလွယ်ရမယ်။ဆိုတော့okay အဲ့ဒါအဲ့အတွက်ကို architecture လိုအပ်တယ်လိုအပ်တာအဓိက android မှာပို့ပြီးတော့လိုအပ်တာဘာလို့လဲဆိုတော့ android မှာ separation of concern ကိုရေးဖို့ကတော်တော်လေးခက်တယ်ပို့ပြီးတော့လည်းလိုအပ်တယ်ဘာလို့လဲဆိုတော့ what တွေဘာတွေရောကျွန်တော်တေချာမရေးဘူးတော့မသိဘူးဒါပေမဲ့ android မှာက activity သူ component ရဲ့ဖွဲ့စည်းပုံက activity fragment တွေ services တွေရှိရဲနောက်ပြီးတော့ broker receiver တွေရှိရဲအဲ့လိုမျိုး content provider တွေနောက်ပြီးတော့အများကြီးရှိရဲဆိုတော့ तू က application တစ်ခုမှာရင် component တွေကအများကြီးအဲ့တော့မှာပို့ဆိုးတဲ့အချက်ကဘာလဲဆိုတော့အဲ့ components တွေရဲ့ implementation တွေကိုကိုကမပိုင်ဘူးကိုကမပိုင်ဘူးဆိုတာဘာကိုပြောချင်တာလဲဆိုတော့ကျွန်တော်က android ကို java kotlin နဲ့ရေးလို့ရတယ်ဆိုတော့ java kotlin မှာကျွန်တော် class တွေရှိတယ် class တွေကို object ဆောက်လို့ရတယ်အဲ့တော့မှာ object ဆောက်လို့ရမှာကျွန်တော်ကဒီကောင်တွေရဲ့ implementation ကိုကိုပိုင်တာဖြစ်တဲ့အတွက်ကြိုက်တယ်လို့ implement လုပ်လို့ရမှာဒါပေမဲ့ android မှာအဲ့ components တွေက system handle လုပ်တာဘာလို့ system handle လုပ်လဲဆိုတော့ဒီ activities တွေ component ဆိုတာ android ဆိုတဲ့ os က very limited resource ပေါ်မှာ run နေတာဒီသူ့ရဲ့ os ကဒီresource မလောက်ဘူးမလောက်တဲ့အတွက် तू အဲ့လိုမျိုးမလိုအပ်တဲ့အခြေအနေမှာ resource တွေကိုအဲ့လိုမျိုး तू OS ကနေပြီးတော့ clear လုပ်ပြရင်အများကြီးရှိတယ်။အများကြီးရှိတဲ့အတွက်ကျွန်တော်ရဲ့ activity ကအများအတန်းဒီ memory ပေါ်မှာရှိနေမယ်လို့ယူဆလာလို့မရဘူး။ဘလို့ဖြစ်နေလဲဆိုတော့ကျွန်တော်ကအခုထားပါတော့ Facebook သုံးနေတယ်။ Facebook သုံးနေတယ်ကျွန်တော် post တစ်ခုတင်နေတယ်။ post တင်နေလို့ဆိုပြီးတော့အဲ့မှာ post တင်တဲ့ခါလေးကိုဖွင့်လိုက်တယ်။ဖွင့်လိုက်ပြီးတော့ကျွန်တော်ကဓာတ်ပုံနေသွားတယ်တွားရွေးတယ်။တွားရွေးတဲ့ချိန်မှာ camera အင်းတန်းကိုထပ်ဖွင့်ရပြန်အောင် selfie ရိုက်ချင်တယ်ပေါ့နော်။အဲ့တော့ Facebook background မှာခဏထားလိုက်တယ်။ထားပြီးတော့ကျွန်တော် camera ဖွင့်လိုက်တယ်။ဖွင့်ပြီးတော့ camera မှာ selfie ပဲရိုက်တယ်။အဲ့ဒီမှာဖြစ်ကျွန်တော်တကယ်ကြီးဖုန်းခေါ်တယ်ဖုန်းကတော့သူနဲ့ဖုန်းပြောတာတော်တော်လေးကြာသွားတယ်ကြာသွားတော့အဲ့မှာနောက်ထပ်ပြဿနာတစ်ခုကဘာထပ်ဖြစ်လဲဆိုတော့ကိုယ့်ရဲ့ဖုန်းကလည်း RAM တွေဘာတွေကနည်းနည်းနေတဲ့အခါကျတော့ background service တွေကလည်း RAM တွေကအများများလာတယ်များလာတော့ system memory လိုလာလိုတဲ့အချိန်မှာ तू ကနောက်ဆုံးသုံးထားတဲ့နောက်ဆုံးဆိုတာအရင်အနောက်ရောက်နေတဲ့ app တွေကိုဖြတ်လိုက်တယ်ဘာလို့ဖြတ်လိုက်လဲဆိုတော့ तू ကမလိုအပ်တော့ဘူးလို့ထင်တယ်ဘာလို့ဆိုတော့ကျွန်တော် recently သုံးနေတဲ့ application တွေကတော့အသုံးဝင်ဆုံးဆိုပြီးတော့ OS က design လုပ်လိုက်တယ်လုပ်လိုက်တော့ကျွန်တော်ခုနကတော့ Facebook သုံးတယ် Facebook application ကိုဖြတ်ချလိုက်ရောဖြတ်ချလိုက်တော့အဲ့ခုနက post နေတဲ့ဟာတွေပါရအကုန်လုံးပြတ်သွားအဲ့တော့ Facebook activity ရဲ့ကိုပြန်သွားတဲ့အချိန်မှာအဲ့ဟာတွေကျွန်တော်တို့ maybe sorry bye selfie delete ပဲသွားရပါကြပါဘာလို့ရေးတဲ့စာရရှိချင်မှရှိတော့မယ်တကယ် Facebook app မှာတော့အဲ့လိုမဖြစ်ဘူးပါဘာလို့ Facebook app ကတော်တော်လေးကိုဒီတိုင်းနဲ့ပတ်သက်ပြီး handle လုပ်ထားရဆိုတော့မဖြစ်ဘူးဒါပေမဲ့ app drone မြန်မာအဲ့လိုမျိုး process တွေဖြစ်လာနိုင်တယ်ဆိုတော့အဲ့လိုမျိုး memory management တွေလုပ်ရတာအရင်များတယ်ဆိုတော့အဲ့လိုမျိုး very limited ဖြစ်တဲ့အတွက်ဒီ activity components တွေကိုသုံးတဲ့အခါမှာအရင်ကယူဆိုင်ရတယ်ဘာလို့လဲဆိုတော့ဒီ separation concern ကိုပြောမယ့်အချိန်မှာဘာလို့အဲ့ activity ကိုစပြီးပြောလဲဆိုတော့ကျွန်တော်တို့အခုခုနကတော့ကျွန်တော်မေးလိုက်တာအကြောင်းရှိရဲ့ android ကိုရေးနေတယ်ဒါပေမဲ့ architecture တွေကိုမသုံးသေးဘူးဆိုတော့
activities or fragment name of a code you go on yidala. Mahola. Mose, what? Ta Samuel or the Momotanewa. Tell of your Vajiva, go eat a bono. Riga Ida Matome, Nazi, Hima. Go to Blue Gile. Ya, tell of it. Or a Zuma, tell like that. Okay. Okay, I'm my resource and then waste video. So, separation of concern and solution. The activity fragment more remark, code, yeah, you like the chain blue chill, so general test of Lumiaro. So, activity fragments are the game, chicken, Argonia, view your controller. If you controlize our general test view, image, able ma, general, the DWPR solution, blue display lobiamness, where logic you behold of Hardene. Test view, recycle, view, blue setup lomely, view, which I blue setup lomely, so I have chicken. A good or activity game, I'm not option. A good case, Maro, nobody by machine. So maybe general production every ma database or nobody are she machine culture or T code at the end of the same column pion eat out my mabe, same one of the machine. I just have no separation of consumption solution. A look crazy, a look pong e like a change solution. General, error to cool today. So general testy, yeah, gunara, maybe with many a matter of your testing a better how not how well you let she. So test agent, Yilumiaro. Follow Yilumiaro, so at the DMA go there, go bounty, bounty, eight of the cool test a culture. Error to die, Hama, did I be scattered dollar? No, I got the dollar. Now, if you are error, Daniel, as I'm a dito. I don't know. So, you know, error, a hire separate into sessions. So, Tita, so in Tita Lea. No, so in Noah Lea. Never a few so in Vulia. I don't really are, you know, by name. By my way, encapsulate information of Balulezo. Ugnalo, Tita Lea, Vulia, quite like a chamber. Don't view any of your Tita or land on a chamber. Tita, you do a tight thin resolution. Tita, general, now by Upga, business logic, yeah, Tita, yeah, stretch up young one resolution. View like your mom. Pause of view are directly called on our channel. I don't know. So, encapsulating about the view of your general OB concept go the Luria encapsulation of the lame. So, encapsulation or the town bureau. So, now saying issue. John, not your issue in my limited resources are by limited resources. And I got very few blue beyond my resources yet. All in a duet who Belucia and an issue she later. အခုနောက်အဲ့တော့နောက်မှထပ်ပြောမယ်အခုလောတဲ့ UI controller ကျတော့business logic တော့မဟုတ်ဘူးအဲ့ဒါအခုနောက် now, if you have a machine, you can use a machine. I'm going to use a machine. So, the destroy after configuration changes, and I don't know what I'm doing. Second, rotate the machine, and if you do a fragment or destroy me, you'll be able to recreate it. So, I'm going to use a potential memory leaks. And I go, who don't get a natural job like you will use a delay. And I got no request solution, asyntax in the lower background trouble, my lower model. Follow background trouble, my lower list. Long running operations are going to UI trouble my load solution. User the navigate load is my UI attending. Also, no request load is in an connection or moody view duration at Jan. Uma says I can Jan resolution. A says I can be on some Yoma user navigate low resolution. A says I can yeah freeze cinema. Do my own Majayo. Majayo, up got responsive cinema user going on a cinema. A do at the child thread who beyond me loaded. So thread beyond a ha, a chamber, and I got low beer. A syntax way hashi. A syntax got drug or chain media. So, isn't that a cipher to cool a palace or? General Guna isn't that school on cream of your she lady. She later come up, she lays or Guna the configuration changes if she likes him on cream and not a hobby and corre. Rodape the item, I do design like it, design your bian corre. Bian corre, isn't that scan not who touch your wall? Una no request call it, a kujang eh? Now we all isn't that scan not who touch your lie. Tabula, I'm a second user, delu, design of your tip and later team, not how on cream attack or isn't that scan don't move to die. So, I mean, I don't do. I reported a memory leaks in Shila Nine. Now, the question how to test? How to test Gale Dobi Dave? Logically, D. Tiniarema, Babaska, the Kuda Boni resolution. Joe testing a Babaska, the Kuma, DWC, Dida, Winwalas, or West Sitchena. Time it, A. DWC, Dida, Winwale, Gogu, Nawagan, if you're Jala, Chima, Jira Gedi,
ရှိတာခဲလို့ရှင်ဘယ်လိုဖြစ်မလဲဆိုတော့ ဘလောက်ပဲအာဒီဗလော့ပါတွေကအဲ့ဘရိုဒါတခုကိုရေးသွားတယ်ပြီးတော့သူတို့ကချိန်တိုင်းတနေ့အောင်ပြောင်းရမှာပဲပြောင်းရတဲ့ချိန်မှာကျွန်တော်ကလူသိခေါ်တယ်လူသိခေါ်တဲ့အချိန်မှာဒီ โอเคอ่ะเราจะเอาเปลี่ยนเลยฮะอดิเวทีเฟรมเมนต์นี่ပဲရှိတာအဲ့ထဲမှာမှာငါတို့ကကုန်ပြီးဘယ်မှာသွားရေးရမှာလဲဟုတ်ပြီအိမ်မေးကောင်ကလည်းဒိုကူမန့်တေးရှင်းထဲမှာရှိလို့ကျွန်တော်ကူးထားတာโอเคဆိုတော့ဒါကတော့ကုတ်စလေးပေါ့တော်ပစ်တစ်ခုမှာကုတ်စုခုတော့ပါမှာအဆင်ပြေမယ်လို့ထင်တယ်ဆိုတော့ဒီ business logic ဒီကိုပြောချင်တာမဟုတ်ဘူး business logic ဒီက complex ဖြစ်လိမ့်မယ်ဒါပေမဲ့ဒီ system ကြီးက easy to understand ဖြစ်ရမယ်ဥမာ ကိုထည့်ချင်တဲ့ feature လေးကိုပဲကွက်ပြီးတော့ထည့်လိုက်လို့ရမယ်။အဲ့တော့ maintain ဆိုတာတော့back လေးထည့်ရှင်းတာမျိုး။နောက်ပြီးတော့back ရှင်းတယ်ဆိုတာတစ်ခါလေကျလို့ရှိရင် issues တွေပေါ့เนาะကြာလေးပြဿနာတက်လာလေးပဲဆိုတော့အဲ့ issues တွေကိုကျွန်တော်ခုနပြောပြီးပါပြီဆိုတော့ကျွန်တော်က architecture တွေကို introduce လုပ်တော့မယ် ကျေးဇူးတွေရနိုင်လဲဆိုတော့ကျွန်တော်ပြောမယ်ဒါပေမဲ့ MVN နဲ့ ကျွန်တော်
friend request list ကို tab လေးကိုနှိပ်လိုက်ချိန်မှာ friend request data တွေကိုတောင်းဖို့အတွက်ကို controller လုပ်ပေးတယ်ဆိုတော့ view ကနေပြီးတော့တောင်းလိုက်တဲ့ဟာကို controller ကနေပြင် model ရောက်လာတယ် model ကနေပြီးတော့ data ကိုပြန်ပြီးရဒီဘက်ကိုပြန်ရောက်လာတယ်အဲ့လိုပုံစံမျိုးဆိုတော့အဲ့မှာတခုပြဿနာရှိနေသေးတာကကျတော့ဒီကောင်လေး3កောင်တကောင်နဲ့တကောင်တိနေတယ်တိနေတယ်ဆိုတဲ့အတွက်ခုနကလို data ကချင်းရက်ဖြစ်သွားတဲ့အချိန်မှာလေ data ရဲ့ structure ကြီးကဥမာချင်းရက်ဖြစ်သွားတဲ့အချိန်မှာဒီကောင်လေးအကုန်လုံးကတိနေရဖြစ်တဲ့အတွက် view မှာပါလိုက်ချင်းရတဲ့ပြဿနာရှိနေတော့မယ်နောက်တစ်ခုကဘယ်လိုပြောရမလဲဆိုတော့ဟိုကျွန်တော် UI ကိုချိန်လိုက်တဲ့အခါကျလို့ရှင်လဲ UI ပေါ်မူတည်ပြီးတော့ကုတ်တွေကပါလိုက်ချင်းရအောင်ဖြစ်နေတော့ဘာလို့ဆိုတော့ controller ကိုတိမရအောင် UI ချိန်လိုက်ဆိုရင် UI ကinter user inter လုပ်တဲ့ပုံစံတွေပြောင်းသွားပြီးပြောင်းသွားတဲ့အတွက် controller ကိုပြန်ပြီးတော့ live ပြင်ရမယ်ပုံစံမျိုးဖြစ်နေဒီ UI နဲ့ချိန်ပြီးတော့ဘာလို့ဆိုတော့ဒီကောင်ကောင် concrete implementation တွေကို micro နေတယ်လို့ဖြစ်နေလို့ဆိုတော့ဒါကခုနကတော့ကျွန်တော်ပြောသွားတဲ့ဟာတွေပေါ့နော်ဆိုတော့ model မှာ business logic တွေကို describe လုပ်တယ် data operations တွေဆိုတော့ database စတဲ့ဟာပြန်ထုတ်တဲ့ဟာတွေလုပ်တယ်နောက်တော့ data manipulationဆိုတော့ data manipulation ဆိုတာဘယ်လိုမျိုးကြီးလဲဆိုတော့ကျွန်တော်ရဲ့ API ကနေပြီးတော့ဖြစ်ဖြစ်ဒါမှမဟုတ် database ကနေဖြစ်ဖြစ် data တွေသိမ်းတဲ့အခါမှာ date object တွေနဲ့သိမ်းကြရတယ်။ဆိုတော့ date object တွေသိမ်းလိုက်ချိန်မှာနောက်က z တွေနဲ့ time zone တွေအများကြီးပါတော့ဒါပေမဲ့ user ကို display လုပ်တဲ့အချိန်မှာအဲ့ time zone တွေဘာတွေကဟိုပြစရာမလိုဘူးတကယ်တော့ဘယ်နာရီဘယ်နှမိနစ်ဘယ်နှစ်ရက်ကလုပ်လိုက်တယ်ဆိုတာပြရင်ရပြီ။ဆိုတော့အဲ့လို manipulation တွေကိုပြောရရင်တော့ API တို့ database ဆိုတာ ready မဖြစ်သေးတဲ့ data တွေကို polish လုပ်ပြီးတော့ UI ကိုပို့ပေးတာ။ဆိုတော့ polish လုပ်တဲ့ဟာတွေအကုန်လုံး model မှာလုပ်လိုက်တယ် UI ကလာတဲ့ data ကိုတန်းပိုင်းအောင်မယ်အဲ့လိုမျိုးဒီမှာပြောရတဲ့အတိုင်း represent UI governance နော် UI governance ကို represent လုပ်မယ်သူက view တွေပါ set up လုပ်တာနဲ့သူ့လောက်ကတော်တော်များနေပြီဆိုတော့နောက်ပြီး data line ဘိုင်းမိလိုက်မယ် okay ဆိုတော့ controller အဓိကဒီကောင်နှကောင်ချိန်ပြီးတဲ့လုပ်ပဲလုပ်တယ်ဟုတ်ပြီအဲ့မှာခုနကကျွန်တော်ပြောသလိုမျိုး तू อ่ะ view နဲ့ controller နဲ့တိုက်ရိုက်သိနေရတဲ့အတွက် view ချိန် controller ချိန်ရတယ် controller ချိန် view ချိန်ရတယ်ဆိုတဲ့ပုံစံမျိုးဖြစ်နေတယ်ဆိုတော့အခုကကျတော့ MVP MVP ကကျတော့ Android မှာဘာလို့အဆင်ပြေလဲဆိုတော့ကျွန်တော်က MVP ပတ်တောင်ရေးဝဲလို့ရှိလားဘယ်သူမှမရှိဘူးเนาะဒါတော့ကြားဘူးရဲ့လူရှိလားဟုတ် MVP မှာ contract class ကြီးရှိတယ် contract class ကြီးဆိုတာ view လေးရာသူက view ကျွန်တော်ကပြောရင်မလား view တွေက Android test view တွေ image view တွေတကယ်လို့ဒါ Google က test view ကိုဖြတ်လိုက်ပြီးထားပါတော့ test view ကိုမသုံးတော့ test view က duplicate ဖြစ်သွားပြီ awesome test view ဆိုပြီးအတိတ်ခုထုတ်လိုက်တယ်အဲ့ test view ကပို့ပြီးတော့ memory စားသက်သာတယ်ထားပါတော့အဲ့လိုမျိုးကြရင်ကျွန်တော်က view ကိုပြင်ရတဲ့အတွက်ဒီဟိုအခုနကတော့ controller ကိုပါလိုက်ပြင်ရမယ့်ပုံစံမျိုးဖြစ်နေတယ်။ဆိုတော့အခုကကျတော့ဘယ်လိုမျိုးလဲဆိုတော့ MVP မှာဆိုလို့ရှိရင် presenter, model view presenter, presenter ဆိုတဲ့သဘောက presentations ဆိုတော့ presentation နဲ့ပတ်သက်တဲ့ဟာတွေကိုပါသူကတာဝန်ယူလိုက်တာ။အခုနက controller ကကျတော့ဟိုချိန်ပြီးတဲ့တာဝန်ကိုပဲယူတယ်။ဒါပေမဲ့ presenter ကကျတော့ view ကနေပြီးတော့အဲ့ view ကိုဘာပြမယ်ဆိုတဲ့ဟာတွေအကုန်လုံး view ကိုခိုင်းတာသူဖြစ်သွားတာ။ view ခိုင်းတာသူဖြစ်သွားတဲ့ဆိုတော့ logic ကဘယ်လိုမျိုးလဲဆိုတော့ကျွန်တော် ဟုတ်ပါ shopping လေးတစ်ချက်လောက် MVP button ကနည်းနည်းကုန်းနဲ့ရှင်းပြရင်ပိုအဆင်ပြေတယ်ဒါပေမဲ့အဲ့လို Android ရေးနေရလို့မဟုတ်ဘူးဆိုလို့ရှင်အဆင်ပြေမှာဆိုလို့ဟောโอเคကျေးဇူးပါโอเคဖြူမှာကျွန်တော်တို့ကအခုလောလောဆယ်to do list တစ်ခုကိုပြရတဲ့ UI တစ်ခုရေးနေတယ်ဆိုတော့အဲ့ဆိုလို့ရှိရင်ကျွန်တော်တို့မှာဒီမှာမင်းအခုမင်းသိမ့်မထင်လို့ချက်ကြည့်ရတော့တောင်းလို့ရရဆော့ပဲမရှိလဲကျွန်တော်ဗစက်ကနေပဲပြောလိုက်မယ် okay so mvp ရဲ့အရင်ဆုံး structure ကိုအရင်ပြောပြလိုက်မယ် structure ကိုအရင်ပြောပြလိုက်မယ်ဆိုတော့ကျွန်တော် java နဲ့ရေးရဆိုလို့ရှိရင် interface တစ်ခုအရင်စောက်ရတယ်သူက view layer အတွက် view က activity တွေ fragment တွေရှိတယ်ဒါပေမဲ့အဲ့ view တွေကို activity fragment တွေကိုမသုံးတော့ဘူးမသုံးတော့ဘဲနဲ့ view layer တစ်ခုစောက်လိုက်တယ်အဲ့ view layer ထဲမှာကျွန်တော်လိုချင်တဲ့ method တွေအကုန်လုံးတန်းစီပြီးရေးထားလိုက်တယ်အခုနောက်လိုမျိုး on display to do list နောက်ပြီးတော့ on show error နောက်ပြီးတော့ on loading on show loading အဲ့လိုမျိုးပေါ့နော်အဲ့ step သုံးခုရှိတယ်ဆိုတော့အဲ့သုံးခုကို interface တစ်ခုထဲမှာ method တွေတွားပြီးရေးလိုက်တယ်ရေးပြီးတော့ activity နဲ့ fragment activity ကိုသုံးရင်ကိုက activity သုံးလဲဆို activity fragment သုံးလဲဆို fragment အဲ့မှာ implement လုပ်လိုက်တယ် implement လုပ်လိုက်တယ်ဆိုတော့အဲ့ method တွေကဘယ်သူကခွန်မှာလဲဆိုတော့ presenter ကခွန်မယ်ဆိုတော့ဒီ android life cycle စတဲ့အချိန်မှာ on free ရောက်လာတဲ့အချိန်မှာဟုတ်ရတယ် activity ရောက်လာတဲ့အချိန်မှာအဲ့ activity က presenter object ဆောက်လဲ presenter က java class ကြီးJava class ကြီးဘာမှမဟုတ်ဘူး plain old java လုံးဝ java ကြီးပဲ android import တွေသူ့ထဲမှာတခုမှမရှိဘူးအဲဟုတ်ပြီဘာလို့မရှိရလဲဆိုတော့ပြီးရင် session ပြမယ်ဆိုတော့ prisoner object ကိုအရင်ဆုံးစောက်လိုက်ပြီးစောက်လိုက်တဲ့အချိန်မှာ prisoner ကိုဘာပေးလိုက်လဲဆိုတော့အခုနောက်တော့ကျွန်တော်ကိုယ့်အကူစောက်ထားခဲ့တဲ့ interface လေး view interface ကိုပေးလိုက်တယ် activity ကိုတိုင်းအောင်မပေးလိုက်ဘူးဘာလို့ activity ကိုတိုင်းအောင်မပေးလိုက်ဘူးလဲဆိုတော့ကျွန်တော်က prisoner ကို test လုပ်ချင်တာ test လုပ်ချင်တဲ့အချိန်မှာ unit test ရေးတဲ့ခါကျရင် android component တွေပါလို့မရဘူး
ဟာနော်အဲ့ဒါကိုမနေ့ပါလို့မရတဲ့အတွက်အဲ့ဒါကိုမနေ့ပါနေလို့ရှင်သူ့ကို re-advise နဲ့ဆမ်းမရတယ်မော့ဂလုံးလို့အဆင်မပြေဘူး မော့လို့ရတာခက်တယ်ခက်တဲ့အတွက်သူ့ထဲမှာဂျာဗာနဲ့ပတ်သက်တဲ့ဟာ sorry အန်ဒရိုက်ကိုမနေ့နဲ့ပတ်သက်တဲ့ဟာမပါမှသာသူ့ကို test လုပ်လို့ရမယ်အခုနောက်တော့အဲ့ဆိုရင်ကျွန်တော်တို့က logic concept ရေပုံလေးဖြစ်နေတာအဲ့ဒါကြောင့်မို့သူ့မှာဘာဟိုအဓိကပြချင်လဲဆိုတော့အခုနက MVP မှာဆိုလို့ရှင် presenter နဲ့ view နဲ့ one to one relation ဒီကောင်ဆိုလို့ရှင် ကျွန်တော် view model နဲ့ view နဲ့ one to many relation so view model တစ်ခုထဲမှာ view တွေအများကြီးကလာပြီးတော့လာချိတ်သုံးလို့ရရဆဲပုံစံမျိုးဒါပေမဲ့ကျွန်တော် android မှာအဲ့လိုမသုံးဘူးအဲ့ဒါကိုနောက်မှာထပ်ပြီးတော့ပြပေးမယ် okay so အခုနောက်တော့ MVP နဲ့ပတ်သက်တဲ့ဟာတွေမှာဟိုကျွန်တော်ခုနပြောရတဲ့ asynchronous test ဆိုတဲ့ဟာလေးမှတ်မိသေးလားမသိဘူးပြောတာတိတ်မကြသေးဘူးเนาะ okay asynchronous test တွေကိုကျွန်တော်တို့အရင်တော့ဒီ architecture တွေ သုံးတော့လေအဲ့ဒီဟာတွေကသုံးနေရတော့မယ်သုံးနေရတော့မယ်ဆိုတော့အခုနက MVC နဲ့ MVP ကိုပဲပြောတာเนาะ MVP အောင်ကျွန်တော်ခဏထားထားခဲ့တယ်အဲ့ဒါလည်းဒီဟာကိုအရင်ပြောပြခြင်းလို့ဆိုတော့ loader တွေ ကိုဘာလို့သုံးရလဲဆိုတော့အခုနက asynchronous test တွေက adaptive recreate ပြန်ဖြစ်တဲ့အချိန်မှာ user change တွေ rotate လုပ်ပြီးတော့သုံးပါပဲဆိုတော့ software update rotate လုပ်လိုက်မှဟို weight ကကျေသွားပြီးတော့ဖတ်လို့ကောင်းတာမျိုးဖြစ်တာ အဲ့တော့အဲ့လိုမျိုးသုံးတိုင်းမှာအဲ့လိုမျိုး memory ကပြင်ပြန်ပြီးတော့ခေါ်နေရရဆိုလို့ရှင်အဆင်မပြေဘူးနောက်ပြီးတော့ကျွန်တော်က data ကိုချိန်နေတယ် data ကို network ကနေဆွဲတာဖြစ် database ကနေပြီးတော့ဆွဲတာပဲဖြစ်ဖြစ်အက်တီဗီတီပေါ်မှာလာပြီးတော့ထားရမှာလို့ဖြစ်နေတယ်အဲ့တော့အဲ့ကျလို့ရှင် user အခုနောက်လို rotate လုပ်တဲ့အချိန်မှာ activity က destroy ဖြစ်သွားပြီ destroy ဖြစ်သွားပြီးဆိုတော့ java class ဖြစ်တဲ့အတွက်သူ့ရဲ့ instance variable ကြီးအကုန်လုံးကပျက်စီးသွားပြီးအတွက် data ကြီးအကုန်လုံးက on create ပြန်လုပ်တဲ့အချိန်မှာအကုန် ပြန်ဆွဲရတယ် ဆိုတော့ network rotate တစ်ခါလုပ်လိုက် network တစ်ခါဆွဲရတယ် နောက်ပြီးတော့ database ကနေပြီးတော့ပြန်ဆွဲရဆို performance ကမကောင်းတော့ဘူး မကောင်းလို့ဆိုတော့နည်းနည်းပေါ့ကျွန်တော်တို့ data တွေကတွားပြီးတော့တင်းလာတယ် activity ပုံမှာမတင်းတော့ဘူးအဲ့တော့ activity က recreate ပြန်ဖြစ်တဲ့အချိန်မှာ तू က loader ကိုလှမ်း connect လှမ်းလုပ်လိုက်တယ်လှမ်းလိုက်တဲ့အချိန်မှာ loader ထဲမှာအရင်ဆွဲထားပြီးသား data တွေကရှိနေရဆိုရင်ခုန no request ထုတ်ထားပြီးသား data တွေကရှိနေရဆိုလို့ရှင်အဲ့ data ကိုပဲ loader ကနေပြီးတော့ activity ကိုပြန်ပေးလိုက်တယ်ပြန်ပေးလိုက်တဲ့အတွက် database ကနေပြီးတော့နောက်တစ်ခေါက်ပြန်ခေါ်စရာမလိုတော့ဘူး နောက်ပြီးတော့ network ကိုနောက်တစ်ခေါက်ထပ်ဆွဲစရာမလိုတော့ဘူး အဲ့တော့ memory by memory consumption တွေပါအများကြီးသက်သာပါတယ်ဆိုတော့ loader အရင်တော့ solution အဲ့တော့ loader ရဲ့ cipher ကဘာလဲဆိုတော့ loader ကကောဘ 3 ခုနဲ့လာတာသူက on create loader loader သုံးမယ်ဆိုလို့ရှိရင် activity ပေါ်မှာသွားပြီးတော့ increment လုပ်ပေးရတယ် on create loader ဆိုတာရှိရယ်နောက်တစ်ခုကကျတော့ data ရောက်လာတဲ့ကောဘတစ်ခုရှိရယ်နောက်ပြီးတော့ loader reset ဖြစ်သွားတဲ့ကောဘတစ်ခုရှိရယ်အဲ့ 3 ခုရှိရယ်ဆိုတော့ကျွန်တော်အခုနကတော့ပြောတဲ့ principle ကိုကျွန်တော်ပြန်ချိုးပေါက်သလိုဖြစ်နေဘာလို့လဲဆိုတော့ activity ပေါ်မှာ data နဲ့ပတ်သက်တဲ့ operation တွေမရှိသေးဘူးပြီးတော့ loader သုံးတဲ့အထိကို operation တွေရှိနေတော့မယ် နောက်ဆုံး presenter ကို 8 data တွေကိုခွဲပြီးလိုက် အဲ့ method တွေကိုခွဲပြီးလိုက်တဲ့အထားသူ့ခေါ်နေအောင်ပါပဲ ဆိုတော့အဲ့ဒီ loader ဆွဲဟာကြီးက activity ပေါ်မှာကိုရှိနေတော့အဆင်မပြေသေးဘူး
ဆိုတော့အော်ဒီမှာလောဒါတို့တစ်ချက်ပြန်ပြီးတော့ဒီမှာကြည့်ကြည့်မယ်နော်UI controller ဆိုတာ activity တွေ fragment တွေကိုပြောချင်တာအဲ့တော့သူကလောဒါမန်နေဂျာနေနေလောဒါဆိုရဲ့နေရာကိုသွားတယ်လောဒါကဒီ activity နဲ့တခြား network ကစီလုပ်တဲ့အခါနောက်ပြီးတော့maybe photo upload လုပ်တဲ့အချိန်မှာဘစ်မတ်တွေကို optimize ကာလိုက်ပိုင်းချိန်နဲ့ဖိတ်တိုင်းပိုင်းထည့်တာဆိုရင် live data review mode တွေတို့ထွက်လာတိတ်မကြသေးဘူးနောက်ဆက်ချောက်လောက်အောင်မှထွက်တာဆိုတော့ဒီကောင်တွေကအရင်တော့ Google ဘာမှမလုပ်ပေးတာဘူးမလုပ်ပေးတာတဲ့ခါကျတော့သူတို့ကသွားပြီးတော့Google ကအမ်ပလော်ယီတွေမေးတယ်ပေါ့နော်ဆိုတော့ဟိုဘက်ကပြန်ဖြေထားတဲ့ရှင်တယ်မင်းတို့လုပ်ချင်တာလုပ်လုပ်လုံပြီးရောတဲ့โอเคဆိုတော့အဲ့ဒါအရင်တော့ကနောက်ကျတော့နောက်ဆက်ချောက်လောက်ကျတော့သူတို့လည်းအဲ့လိုမျိုးခဏခဏမေးခံတာများလောက်လာမသိဘူး MVVM ဆိုတဲ့ပတ်တန်လေးတစ်ခုထုတ်ပြီးလဲ MVVM ဆိုတာကခုနကထရက်ရှင်နဲ့ MVVM လို့ပဲဒါပေမဲ့သူတို့ကိုယ်တိုင်စပ်ပို့ပေးထားတဲ့ကွန်ပိုနန့်တွေနဲ့ဘယ်လိုမျိုးလဲဆိုတော့အဓိကဒီ view mode တွေဆိုတဲ့ကွန်ပိုနန့်လေးနဲ့အဲ့ view mode ဘာလို့လဲဆိုတော့ဘာလို့လဲဒါပဲသုံးမယ်ဆိုလို့ရှိရင်အာ implementation တွေကအရမ်းကြောင်းပဲဆိုတော့အမီဗီယံဝင်AAC မှာကျတော့ဒါကနောက်ပြီးတော့ဒါ ဒါကကြောင့် retrofit နောက်ကနေပြီးတော့ဆွဲတယ်။နောက်ကနေဆွဲလိုက်တဲ့ data တွေကိုအတွက်ဒီ view mode တွေမှာတင်တာလေပြီးတော့ view mode တွေကမတည်ဘူး။အဲ့ဒီ video ပြက်စီးသွားတယ်ပြီးတော့ view mode တွေကမတည်ဘူး။ပြီးတော့အဲ့ဒီ video ကမတည်ဘူး။ပြီးတော့အဲ့ဒီ video ပြန်ရောလာတဲ့အချိန်မှာခုနကလောဒါပြီးသားဒီ data ကိုပဲဆွဲလိုက်တဲ့အတွက်ဒီကိုပြန်မရောက်တော့ဘူး။ဒီကိုပြန်မရောက်တော့တဲ့အတွက်နောက်ကလည်းပုံမကုန်တော့ဘူး။နောက်ကဘ
တွေအများကြီးရှိတယ်အဲ့လို app view တွေမှာ database ကထွက်လာတဲ့အချိန်မှာအရင်အဲ့ loading time ကအကြာကြီးပဲဆိုတော့အခုနောက်လို့ဒါခဏခဏပြန်ပြီးတော့ database က rotate တစ်ခါလိုတိုင်းဆွဲနေရမယ်ဆိုလို့ရှင်ဖုန်းအနေနဲ့လည်းမသက်တော့ memory resource တွေအများကြီးဆုံးရှုံးတယ်အဲ့တော့အခုနောက်လို view model တွေသုံးလိုက်ရင် loader သုံးလိုက်ရအောင်နော် loader သုံးရင် separation concern မှာနည်းပြဿနာရှိနေသေးလို့ view model ကိုဒါ Google ရကိုယ်တိုင် architecture ကိုထုတ်ပေးလိုက်တာ2016မှာဒီ architecture component တွေကိုစပြီးတော့ release လုပ်ပေးလိုက်တယ်အခုဆိုရင် beta တွေstable ဖြစ်ပြီးွားလို့ version 2.0 တွေတောင်ထွက်နေပြီအကုန်လုံးက okay အဲ့အောင်မှာ view model ရဲ့အကြောင်းကဘာလဲဆိုတော့view model ရဲ့ loader တွေကို replace ဖို့ထွက်လာတာ loader တွေကိုသုံးကြမလို့တော့ဘူး view model သုံးလိုက်ရပြီအတူတူပဲသူ့ရဲ့ purpose ကအတူတူပဲဒါပေမဲ့ရေးရတာက layer ကွဲသွားတယ်ဆိုတော့အဓိကအကျိုးကျေးဇူးအားရတာပဲနောက်ပြီးတော့ UI related data in a life cycle conscious way ဆိုတော့ခုန activity ကတွေ့သူဖြစ်ချင်တာဖြစ်နေပါစေပြန်ရောက်လာတဲ့အချိန်မှာ तू သိမ်းထားတဲ့ data တွေကိုပြန်မေးမယ် survive configuration changes ဆိုတော့ life cycle conscious way ဆိုတာကဆိုတော့ခုနကတော့
ဒီမှာပြသွားတယ် live data ဆိုတော့ architecture scope နဲ့မှ live data ဆိုတာရှိတယ်အဲ့ live data ဆိုတဲ့ဟာကအာဘယ်လိုလုပ်ပေးလဲဆိုတော့ तू อ่ะကျွန်တော် database တစ်ခုခုကို database တစ်ခုခုရဲ့ data ကို observe လုပ်ထားတဲ့အချိန်မှာအဲ့ database ကိုအနောက်ကနေပြီးတော့နောက်ဘက်ကနေကျွန်တော် data ကို sync ပြန်လုပ်တယ်ပြန်လုပ်တဲ့အချိန်မှာ database ရဲ့ update ဖြစ်သွားတယ် update ဖြစ်သွားတဲ့အချိန်မှာ तू ကို observe လုပ်ထားတဲ့ view ကအဲ့ update တွေကိုသိအောင်လို့ live data လုပ်ပေးတယ် observer pattern ကိုသုံးတာအခုနကတော့ဒီမှာ design pattern နဲ့ပတ်သက်ပြီးတော့ပြောရမှာ observer pattern ဆိုတာပါတယ်ဆိုတော့ live data အဲ့pattern ကိုသုံးပြီးတော့လုပ်ပေးတာဆိုတော့ကျွန်တော်အရင်တော့အဲ့လိုမျိုး update ဖြစ်တဲ့ဟာတွေကိုသိရဖို့အတွက် ice server လို့ဟာမျိုးသုံးရတယ်။မနေ့တော့ kotlin topic ကိုနားထောင်ရတဲ့လူတွေသိလိမ့်မယ်။ဆိုတော့ ice server ကိုသုံးတဲ့အခါမှာ ice server ဆိုတာဘယ်ကထွက်လာလဲဆိုတော့ react8 ဆိုတဲ့ community တခုဒါက community က developer တွေကအဲ့လိုမျိုး extension တွေကိုရေးပေးတာ။ဆိုတော့သူတို့ရေးပေးတာဖြစ်တဲ့အတွက်သူတို့က developer အများကြီးရေးပေးတာဖြစ်တဲ့အတွက် ice server မှာ method တွေအများကြီးပဲသုံးဝင်နေတဲ့ဟာတွေ။ဆိုတော့ဒါပေမဲ့ android က components တွေကခုနပြောသလိုမျိုး on create တွေ on destroy တွေဖြစ်နေတဲ့အတွက်အဲ့လိုမျိုးကျွန်တော် ice server သုံးမယ်ဆိုရင် subscription တွေရှိတယ်။အဲ့ subscription တွေ ice server သုံးတဲ့လူတွေဆိုသိလိမ့်မယ်။assertion တွေကို manually ရလုပ်ပေးရတယ်ဆိုတော့Google က architecture ကိုထုတ်ပေးရဆိုမှတော့ i server သုံးနေတဲ့လူတွေကအဲ့လိုမျိုး manual လုပ်ရတယ်ဆိုတော့သူတို့က automatic လုပ်ပေးလိုက်တယ်ဘာလို့လဲဆိုတော့သူတို့က framework ကိုရေးတာကိုဆိုတော့ live data မှာ auto တိအောင်လုပ်ပေးလိုက်တယ် auto တိအောင်လုပ်ပေးဆိုတော့ android lifecycle ဥမာ activity or fragment တစ်ခုခုကို design ဖြစ်သွားရဆိုရင်အဲ့ live data ရက်နေတယ်ဆိုတော့ဘာလို့လဲဆိုတော့ activity က design ဖြစ်နေပါပြီဆိုမှ data update တွေကိုရစရာမလိုတော့ဘူးအဲ့လိုမျိုး live data အတိပြီးသားတိပြီးသားဆိုတော့အဲ့ဒါကို view model ထည့်ပေးလိုက်လို့ရှိရင် view model နဲ့ live data ပေါင်းလိုက်လို့ရှိရင်ဒီအကျိုးကျေးဇူးတွေအကုန်လုံးရပြီကြာပြီဆိုတော့ view model ရဲ့ life cycle အခုနပြောရဲ view model ရဲ့ activity နဲ့ fragment တွေွားရဲ့အချက်ကို तू ကမသိသေးဘူးဆိုတော့ဘာကြီးလဲတစ်သလုံးသက်ရှင်နေမှာမဟုတ်ဘူးတကယ်က activity create ဖြစ်သွားတဲ့အချိန်မှာ on create on set resume ဆိုပြအဲ့ method သုံးခုခေါ်ရဲဒါပေမဲ့ activity rotate ဖြစ်သွားတဲ့အချိန်မှာ on pause on stop on destroy ဖြစ်သွားတယ်ပြီးတော့ तू က on fade ကိုချက်ချင်းပြန်ခေါ်ရဲအဲ့ချိန်မှာတကယ်တမ်း activity ကသေွားမှာမဟုတ် configuration changes တခုခုကြောင့်ဖြစ်သွားတာ configuration changes ဆိုတာဘာတွေပြောတာလဲဆိုတော့ activity rotate လုပ်သွားတာမျိုးဒါမှမဟုတ်ဘူးဆိုလို့ရှင် locate ကြီးချိန်တာ locate ချိန်တာကိုနားလည်လားမသိဘူး locate ချိန်တယ်ဆိုတာလို့ပြောရမလဲဆိုတော့local ဆိုတာ language တွေကိုပြောချင်တာဖုန်းတွေမှာအဲ့လိုမျိုး language တွေကို change လုပ်ရတာရှိတယ်။တချို့ app တွေက multiple language support ပေးတာရှိတယ်။ဆိုတော့အဲ့လိုမျိုးပေးလိုက်ရတဲ့အချိန်မှာကျွန်တော်ရဲ့ UI ကဥပမာ Facebook မှာလည်းမြန်မာလို support ပေးတာရှိတယ်ဗျ။ဥပမာ home ဆိုလို့ရှိရင်အိမ်ဆိုပြီးတော့စာသားလေးပြောင်းရဆိုရင်သူက the activity ကိုပြန် UI ကို render လုပ်စာအသစ်တွေနဲ့ language အသစ်နဲ့ render လုပ်ဖို့အတွက် activity ကို design လုပ်ပေးရတယ်။ပြီးတော့မှပြန် recreate လုပ်တော့ဒီ activity rotate လုပ်လို့မျိုးပဲဒီဟုတ်ပါတော့ design ပြီးတော့ on create ဖြစ်တဲ့ဟာတွေကပြန်ပြီးတော့ဖြစ်လာအောင်အဲ့ဒါဟာတွေအကုန်လုံး configuration changes ဆိုတာအဲ့နှစ်ခုကဒါအေးစမ်းပြောပြလိုက်တခြားဟာတွေအများကြီးရှိသေးတယ်ဆိုတော့အဲ့ဒီဟာတွေအကုန်လုံး survive ဖြစ်ပြီးတော့နောက်ဆုံးဒီ finish ဆိုတဲ့နေရာပဲချိန်မှလဲဆိုတော့ activity ကိုလုံးဝကျွန်တော်တို့က back key နဲ့ထွက်လိုက်တာဖြစ်ဖြစ် app ကို clear လုပ်လိုက်တာဖြစ်ဖြစ်အဲ့လိုမျိုး finish ဖြစ်သွားတဲ့အချိန်မှသာဒီ finish လုံးဝဒါ finish method ကိုခေါ်လို့ရှိသေးတယ်အဲ့ဒီမှာ system ကဒီ activity နဲ့ fragment resource တွေကိုလိုက်ပြီးတော့ရှင်းတယ်ရှင်းပြီးတော့ finish လုံးဝဖြစ်သွားတဲ့အချိန်မှသာ view model က on clear ဆိုတဲ့ method ကိုခေါ်တယ်ဆိုတော့ကျွန်တော်တို့ ice server ကို still အော် ice server ကအခုက live data 26မှာထွက်တာအဲ့ဒီအရင်က android developer တွေအကုန်လုံးက ice server ကိုသုံးကြတယ်။ဘာလို့ဆိုတော့ reactive programming ရယ် functional programming ရယ်ပေါင်းတာမို့လို့အဲ့ကောင်က network request တွေကို bind လုပ်လို့ရတယ်။ network request တစ်ခုကို sorry network request ဆိုတာ asynchronous ဖြစ်နေတဲ့အတွက်တစ်ခုက10စက္ကန့်ကြာမှရောက်လာနိုင်တယ်။နောက်တစ်ခုက15စက္ကန့်ကြာမှရောက်လာနိုင်တယ်။ဆိုတော့အဲ့နှစ်ခုကိုကျွန်တော်တို့ကအဲ့နှစ်ခုလုံးရတော့မှ reset တွေကိုပေါင်းပြီးတော့ပြချင်တယ်ဆိုလို့ရှိရင်အဲ့ဟိုကနှစ်ခုကို callback ထဲမှာ callback စင်ရတယ် callback ဟဲဆိုတာမျိုးဖြစ်တယ်အဲ့တော့ ice server နဲ့ဆိုရင်အဲ့လိုမျိုး callback ဟဲမဖြစ်ဘူး तू ကနှစ်ခုလုံးကိုပေါင်းလို့ရတယ်အဲ့လိုမျိုး operator ကြောင့်မလို့ android developer တွေကအသုံးများတယ် java သမားတွေလည်းသုံးကြတယ်အဲ့တော့အဲ့လိုမျိုး ice server ပေါ်မှာတချို့ developer တွေကအရင်ကြိုက်နေတဲ့အချိန်ကျလို့ရှိရင်ကျတော့ဒီ view model ကိုသုံးတယ် live data ကိုမသုံးဘူး ice server ကိုသုံးလို့ရတယ်သုံးမှအဲ့ ice server က subscription တွေကို clear လုပ်ပေးရတယ်အဲ့ clear လုပ်တာ view model မှာဘယ်လို clear လုပ်မလဲဆိုလို့ရှိရင် on clear ဆိုရင် method ရှိတယ်အဲ့ကော activity ရဲ့ finish ဖြစ်သွားတဲ့အချိန်မှာသူ system ကိုခေါ်ပြီးတယ်ခေါ်ပြီးတဲ့အချိန်မှာကို clear လုပ်ရမယ့်ဟာတွေအကုန်လုံးဒီမှာလာလုပ်လို့ရတယ် okay ဒါတော့အဲ့ Google က view model ပေါ့ဆိုတော့ဒီက useful links တွေ useful links တွေဆိုတာကကျွန်တော်အခုပြောရတဲ့အကြောင်းတွေအကုန်လုံးကဒီ developer shop android.com jetpack/documentation/guide ထဲမှာအကုန်ရှိတယ်အာတပုံမရိုက်လေရတယ်ကျွန်တော် slide က share ပေးမှာဆိုတော့တို့ရန်လိုက်ကို menu ရဲ့ type ကမှာကျွန်တော်ပြင်းတယ်မရိုက်ချင်ဘူး okay ဆိုတော့အဲ့ဟာကိုကျွန်တော်ပြချင်ပေမဲ့ဒါပေမဲ့ဟို projector နဲ့ကျတော့ web page ကြီးကတသေးလေးဖြစ်နေမှာကြည့်ရအဆင်ပြေမှာမဟုတ်ဘူးအဲ့တော့ကျွန်တော်ဒီ MVP အောင်ဘာလို့ပြောသွားလဲဆိုတော့အဲ့ဒီ link ကိုသွားဖတ်ကြည့်ရင်သိလိမ့်မယ် Google ကမင်းတို့မှာတကယ်လို့ MVC ရော MVP ရောဒါမှမဟုတ်ရင်ခုနလိုတခြား Viber လိုဟာမျိုးရှိရယ် MVI ရှိရယ် Clean Architecture ဆိုတာရှိရယ် Architecture ဆီကအများကြီးရှိရယ်အဲ့ဒါတွေအကုန်လုံးက developer ရဲ့ experiences တွေပဲသူတို့ရေးလာတဲ့ project တွေက complex ဖြစ်လာတာအပေါ်ကိုမူတည်ပြီးတော့သူတို့ရဲ့အတွေ့အကြုံနဲ့ရလာပြီးတော့ဒီ complex ဖြစ်တဲ့ဟာတွေကိုဘယ်လိုခွဲထုတ်လိုက်ရင်ရှင်းသွားမလဲဆိုရယ်သူတို့ရဲ့ logic တွေကိုသူတို့ကပြန်ပြီးတော့ share ပေးတာဒါဆိုတော့ကိုယ်အားလိုက်တစ်ခုနဲ့အဆင်ပြေနေတယ်ဒါမှမဟုတ်ကိုယ်ပိုင် architecture တစ်ခုနဲ့အဆင်ပြေနေတယ်ဆိုရင်ဒါမှမဖြစ်မနေလုပ်စရာမလိုဘူးခုနကကျွန်တော်ပြောတဲ့ MVVM web
AAC ဆိုတော့လောက်ဆရာမလို့တကယ်လို့သူက Android developer အစ်တတိအိုက်တာတခုမှမရှိသေးရဲ့လူကြီးအခုကျွန်တော်မေးဖို့ရအောင်အများကြီးရှိတယ်ဒီမှာဆိုတော့အဲ့လိုမျိုး follow လုပ်ချင်တယ်ဆိုရင် MVP အပူကောင်းတယ်တဲ့အဲ့လိုမျိုးပေါ့နော်အဲ့တော့ beginner တွေဆိုလို့ရှင်အဲ့ကောင်အရင်စကြည့်တင်တယ်ဖြစ်ဖြစ်နေ ပြောကြတဲ့ခုဘယ်ပရောဂျက်ပဲဖြစ်ဒီအားကြီးတခြားသုံးမယ်ဆိုတာမျိုးမလုပ်အောင်ဟုတ်နော်โอเคသန့်ကျူဆိုတော့အခုနခဏလေးဒီအပေါ် MVC or MVP or clean or a kong long to a sa song yi bia ra production level up to ku tu tu up to ku a kong long fully function up to ku yi bia ra ra ye bia ra phet twa aim ma klong myo ji lu ya ra a sa song kou ku ji ji ne so lo shin so aim ka ne patat myo explanation a guide to app architecture ti ji ne so lo shin no di ya haw twa ji bo okay ba mya mi dia chi le mdi a chai da mi lu ya no di architecture sin ma mho android development ne patat pi yo โอเคခင်ဗျာเนาะအဲ့တော့အဲ့စပတ်ပြီးတော့ဆိုတော့ NIS ကကောင်းပါတယ်အဲ့တော့ NIS ကအဲ့တော့ NIS ကဘာကွာွာလဲလို့သိချင်တာလားတကယ်တော့ NIS ဆိုတာဘာမှမကွာဘူးကျွန်တော်တို့အဲ့ NIS support library ဆိုတာကအဲ့တော့ phone devices တွေက manufacturer အမျိုးမျိုးကထုတ်တာနောက်ပြီးတော့ version 4အဟောင်းကြီးရှိတယ်ကျွန်တော်တို့ version 4.0တွေပါရတော်တော်ဟောင်းနေပြီဆိုတော့သူတို့ကအဲ့ကွန်မန်အသစ်တွေထုတ်တဲ့အချိန်မှာမက်တီရယ်ကွန်မန်အသစ်တွေထွက်လာတဲ
ဘာလို့ထည့်ထားရလဲဆိုတော့သူကအစစအချင်းမှာ latest version ကိုပဲ support ပေးတယ်။နောက်ကျတော့မှ backward compatibility ကိုလိုက်ပြီးတော့ပေးတယ်။ပေးတဲ့အတွက်အဲ့လိုမျိုး library ကဒီ notification API ပဲထားပါတော့ notification API တစ်ခုထဲမှာဟိုကအမျိုးမျိုးဖြစ်နေတယ်လိုက်ဟိုသုံးမျိုးလောက်ဖြစ်နေတယ်ဘယ် version တွေပါဆိုတာမျိုးအဲ့တော့နောက်ဆုံးကျတော့သူတို့ကအဲ့ package တွေ manage လုပ်ရတာဘယ်လိုပြောမလဲအရန်ရှုပ်ဖို့ကနေတော့ refactor လုပ်လိုက်တာတကယ်ကျွန်တော်တို့ NIC ထဲမှာ package ကို refactor လုပ်ဘူးလားအဲသူက library အကုန်လုံးဆူပြီးတော့ NIC ဆိုပြီးတော့လုပ်လိုက်တာ NIC ဆိုတဲ့နာမည်လေးအရှိတတိုးလိုက်တာတကယ်ကအကုန်လုံးအတူတူပဲဒါပေမဲ့တခုကွာသွားတာသူတို့အနောက်ကအဟောင်းတွေကကျွန်တော်ပြောသလိုမျိုးပွားနေတယ်ပွားနေတဲ့အတွက်သူတို့ကနောက်ပိုင်း Android 8ကိုပဲဆက်ပြီးတော့ update လုပ်တော့မှာဆိုတော့ version 28ကနောက်ဆုံးဖြစ်လိမ့်မယ် support library ကအခု29နဲ့ပတ်သက်တဲ့ဟာကြီးအကုန်လုံးကဒီ Android 8ထဲမှာပဲရောက်သွားလိမ့်မယ်โอเคไอ้กองจ๋าเนาะดี Android มาจ๋าไอ้โหลโอเคอะล่ะกูโปรแกรมจ๋าบ่ล่ะไม่รู้โปรแกรมสรอ่ะโอเคโปรแกรมก็ Android สวยมาเบี้ยนบาร์ได้ฟีเจอร์ทุกเว้ยไอ้กองอ่ะอะกูน่ะเอาเลยโค้ดดิโอ APK เบี้ยไล่ได้เฉยมาโค้ดดิโอ decrypt sorry encrypt ลงไล่ด่า encrypt ลงไล่တော့ class name นี่บาร์เนี่ย AABBCC ဖြစ်ก่อนโค้ดดิกองเนาะ variable name เนี่ย AABBCC ဖြစ်ก่อน logic ดิก็จังไงだแม้ variable name เนี่ยลูน้าไม่เลยโค้ดดิဖြစ်တော့အဲ့တော့ဟိုမှာ reverse engineer ထပ်လုပ်လို့ရတာရှိသေးတယ်ဆိုတော့အဲ့ဒီဟာဟိုမှာရသေးရဆိုတော့ပြောရရင်တော့ဘယ်ဟာမှ save မဖြစ်ဘူးဒါပေမဲ့ကျွန်တော်ကြားဘူးတာတခုရှိရယ် desk ဆိုတဲ့ဟာရှိရယ်ကိုမှာ online ရှိရယ်ဆိုလို့ရှိရင်အဲ့ DEXGUI ပေါ့နော်အဲ့ desk ဆိုတဲ့ service က तू က third party service android က official မဟုတ်ဘူးဒါပေမဲ့ तू ကဘာလုပ်ပြီးလဲဆိုတော့ तू ပတ်စံပေးရတယ်အာ तू ရဲ့ pricing ရှိရယ်ဒါပေမဲ့ तू က app တွေကိုအဲ့လိုမျိုး encrypt လုပ်တာကိုပြန်ပြီးတော့တော်တော်လေး secure ဖြစ်တယ်လို့ပြောတာပဲအဲ့လိုသုံးလို့ရတယ်ဆိုတော့ကိုရဲ့ product ကအရန်အောင်မြင်နေတဲ့ product ကြီးနောက် payment တွေဟာလိုမျိုးပါတယ်ဆိုလို့ရှိရင်တော့အဲ့ဒါမျိုးသုံးပေါ့နောက်ခုကျတော့ကျွန်တော်တို့ကအဲ့ဒီ URL link မျိုးပေါ့မာချာကို API နဲ့ချိန်တဲ့ဟာဆိုရင်ဥပမာဒီတိုင်းပဲမြင်နေရတယ်ပုံစံမျိုးဖြစ်တယ်ဟုတ်တယ်ကျတော့ဒီ APK ထဲမှာ combine ဒီ combine လောက်လိုက်ရင်သူကပြန်ပေါ်လာ API key လိုဟာမျိုးတွေပေါ်နေတာအဲ့မော့အားကြောင့်မလို့ခုနကလိုမျိုး desk လိုဟာမျိုးကအဲ့ဒါကြီးအကုန်လုံး cover လုပ်ပေးလိမ့်မယ်ဆိုတော့အခုထိလည်းအဲ့ဟာကိုကျွန်တော်စဉ်းစားနေတော့မှာကျွန်တော်မှသူများပြောတဲ့ solution တွေရောကိုယ်တိုင်လုပ်ဘူးတဲ့ solution တွေအများကြီးရှိတယ်ပြားရအောင်လဲ summer project ကတော့မရှိဘူးအခုနပြောလိုမျိုး API key ကိုကျွန်တော်က variable ကြီးညာလိုက်တယ် variable ကြီးညာလိုက်တဲ့အချိန်မှာအခုနလိုဒီ combine လုပ်လိုက်တော့ပေါ်လာရောပေါ်လာတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အတိအကိုတယောက်ပြောဘူးတာကျွန်တော် Android မှာNDK နဲ့ရေးလို့ရတယ်เนาะ C နဲ့လေ C language နဲ့ C++ language နဲ့ရေးလို့ရတယ်ဆိုတော့ तू ပြောပြတာစိတ်ဝင်စားဖို့ကောင်းတယ်ဘယ်လိုမျိုးလဲဆိုတော့အခုနလို API key လို့ဟာမျိုးတွေ तू က Java code ထဲမှာမထည့်ဘူးပြီးတော့ C class တစ်ခုလောက်လိုက်တယ်ပေါ့เนาะ header
ဘယ်လိုပြောမလဲ library file လို့ဟာမျိုးတစ်ခုလုပ်လိုက်တယ်လုပ်ပြီးတော့မှအဲ့ဒါကိုဂျာဝါမှာပြန်သုံးလိုက်လို့ဖြစ်သွားတယ်အဲ့တော့အကိုကတော့ပြောတယ် app ကို reverse engineer လုပ်တယ်ဆိုတာသူက java တွေ kotlin code တွေကို reverse engineer လုပ်တာ c++ ကျတော့ compiler ကနည်းနည်းကွဲတယ်ပေါ့နော်ကွဲတဲ့ခါကျတော့သူတို့မလုပ်ပေးနိုင်ဘူးမလုပ်ပေးနိုင်တော့အကုနာဟာမပါလာတော့ဘူးအဲ့လိုမျိုးတော့ပြောတယ်အဲ့ဒါ 100% အစင်ပြေလားဆိုတော့ကျွန်တော်လည်းမသိဘူးအဲ့လိုမျိုး okay okay အော်ဟုတ်ပြီအဒီတာဘိုင်းတွေကိုဘာလို့သုံးလဲဆိုတော့အခုနကတော့ကျွန်တော်ပြောရတဲ့ MVVM တကယ်တော့ complete မဖြစ်သေးဘူး MVVM ကအဲ့ beginner အတွက် introduction ပဲရှိသေးတယ်တကယ်တော့ MVVM ဆိုတာဒီတာဘိုင်းနဲ့တွဲပြီးတော့သွားတာဆိုတော့ view model ကခုနကတော့ Google ထုတ်ပြတဲ့ view model ရှိရဲ့အဲ့ view model ကဒီတာဘိုင်းနဲ့တွဲသုံးရတာတွဲသုံးလိုက်တဲ့အချိန်မှာဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော် activity တွေ fragment တွေမှာပုံမှန်ဆိုလို့ရှိရင် test.set test တွေ recycle လာပြီးပိုင်းရေးရရှိရဲ့ဒါပေမဲ့ဒီတာဘိုင်းနဲ့ဆိုရင်အဲ့ကောင်က XML ပုံမှာသွားပြီးကြီးညာလိုက်ရုံပဲဆိုတော့အဲ့ကောင်ကပို့ပြီးတော့အဆင်ပြေတယ်ဘယ်လိုအဆင်ပြေဆိုတော့ view layer ကို XML တီးတန့်လုပ်လိုက်တယ်ဆိုတဲ့သဘောမျိုးဖြစ်သွားတာအဲ့ဒါကအဲ့ဒါကျတော့ data validation တွေက view model ထဲမှာလုပ်ထားရမှာပေါ့ဟုတ်တယ်ဆိုတော့ data bind တွေကအခု view model လဲ support ပေး live data support ပေးတယ်ဆိုတော့ view model မှာ live data ရှိရတဲ့အခါမှာ UI နဲ့ချိန်ထားလို့ရတယ် data bind တွေကဆိုတော့ live data က refresh ဖြစ်တာနဲ့ UI ကပါလိုက်ပြီးတော့ refresh ဖြစ်တယ်ဆိုတော့ပြောရရင် code တွေအကုန်လုံးကတော်တော်လေးကို layer ကွဲပြီးတော့တက်ရက်သွားတယ်လို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော် personally data bind တွေကိုမကြိုက်တဲ့အချက်တချို့ရှိတယ်ဘာလဲဆိုတော့သူက code တွေကို generate ထုတ်ပေးတာ data bind တွေက code generate လုပ်ပေးတာလေသူကနောက်က annotation processor နဲ့လုပ်ပေးတာလုပ်ပေးတဲ့အချိန်မှာအဲ့ကောင်ကတခါလေကျလို့ရှိရင် NY Studio ကပဲကြောင်သွားလာတော့မသိဘူးဟိုဖြစ်ဘူးလားမသိဘူးအနီတက်လာလေအဲ့လိုမျိုးသူက generate ထုတ်တာကိုရေးတာတခုမှမဝင်အဲ့ error တက်တယ်အဲ့လိုမျိုးဆိုတော့ error တက်တာကတော့ data bind တွေကတက်တာပဲဒါပေမဲ့ error ကအခု90လောက်တက်လာတာသူက generate နဲ့ပတ်သက်တဲ့ဟာအကုန်လုံးတက်သွား annotation processor ရဲ့အားနည်းချက်ပေါ့နော်နောက်ပိုင်းIO 90မှာကျွန်တော်တွေးလိုက်တာ data bind နဲ့အဲ့ဒါကိုနည်းနည်း short ပေးတာ error တွေကပို့ပြီးတော့တိကျလာတယ်လို့တော့ပြောတယ်ဆိုတော့အခုပြန်ဆန်းကြည့်လို့ရမှာပေါ့ okay ဘာမေးချင်တာရှိသေးလဲမသိဘူးအားကြီးတရားမမဟုတ်နော်ကြိုက်တာမေးလို့ရတယ်ချိန်တစ်ချက်ကြည့်လောက်မယ်ဆိုတော့ကျွန်တော်နည်းနည်းလေး knowledge နဲ့ပတ်သက်တဲ့ဟာနည်းနည်းလေးပြောချင်တာရှိတယ်။ခုန architecture ကိုပြောရဲ့အချိန်မှာ architecture တစ်ခုခုကလို့ပြောမယ်ဆိုတော့ architecture ကို example ပေးတာလေကျွန်တော်မနေ့ကတော့စာရီလိုက်ဖက်ကြည့်ရအောင်ပေါ့နော်။ဒီ audience တွေနားလည်အောင်ဆိုလို့ရှင် architecture ဆိုဘာနဲ့ဥပမာပေးရမလဲလိုက်ဖက်ကြည့်ရရှိတယ်။ဆိုတော့သူတို့တယောက်ဥပမာပေးတာ architecture ဆိုတာတစ်ပင်တစ်ပင်လိုပဲတဲ့။ဆိုတော့ဘယ်လိုမျိုးလဲဆိုတော့အခုတစ်ပင်ဆိုင်လာတဲ့တစ်ပင်ရဲ့ဘာကြိုးကြည့်သူမှအချင်းချင်းရအောင်မဟုတ်သေးဘူး။တပင်းဆိုင်ရတော့ပင်မန်းတယ်ဘာလို့လဲဆိုတော့ရေလောင်းမေးရပုံမှန်သိရမလားမလောင်းမေးဘူးဆိုလို့ရှိရင်အဲဒီကောင်ကညှိုးသွားမှာပဲဆိုတော့အဲဒီကောင်ကတကယ်တေချာကြီးလာအောင်လုပ်မယ်ဆိုလို့ရှိရင်ကြာလာနေမြအကျိုးခံလာတာကိုပဲဖြစ်မှာဆိုတော့အဲ့ code base ကကြီးလာနေမြဟို maintain လုပ်ရတာတကယ်လို့အဲဒီတေချာနဲ့တေချာဆင်းရဲကြမြည်တော့ဆိုကိုပဲခံရမှာအဲ့လိုမျိုးဆိုတော့ဘလို့ဖြစ်လာလဲဆိုတော့ဒီ code ကိုရေးချင်သေးလို့မရှိတော့တာ project အစ်စ်ပဲရေးတော့မယ်ဒါမြေးချင်ဘူးအာဖြစ်ဘူးလိမ့်မယ်နည်းနည်းများတော့ဆိုတော့အဲဒီတေချာစီကလေးလာတင်တယ်အဓိကအဲဒီတေချာမရှိဘဲနဲ့ရေးလို့မရဘူးလို့ပြောတာတော့မဟုတ်ဘူးအဲ့ဆာမရှိဘဲနဲ့လေကိုယ့်အကူစပရိတ်ဖြစ်အောင်ရေးတဲ့ရေးလို့ရတာပဲအဓိကအဲ့ဒါကိုယ်တိုင်ကအာကီတက်ချာဆွတ်သွားတာပဲကိုယ်ပိုင်အာကီတက်ချာဆွတ်သွားတာပဲနောက်တစ်ခုကကျတော့အဲ့အာကီတက်ချာဆိုတာကျွန်တော်ခုနပြောတဲ့ကိုယ့်ရှိရ developer ရဲ့ experiences တွေဆိုတော့ experience reuse လို့ခေါ်တယ်အဲ့ဒါကို code တွေကို reuse လုပ်တာမဟုတ်ဘူး experience တွေကို reuse လုပ်တာအရှိမလူdeveloper တယောက်ကအဲ့လိုမျိုး code တွေပေါင်းနေလို့တက်လာတဲ့ပြဿနာတွေကိုကြုံတွေ့ခဲ့လို့သူကခွဲရေးခဲ့တယ်အဲ့ဒီတော့အဲ့လိုမျိုးကိုကလမ်းလုပ်ပြီးတော့နောက် project တွေမှာအဲ့ဒါကိုပြန်သုံးလို့ရတယ်အဲ့လိုမျိုးဆိုတော့ architecture reuse ဖြစ်တဲ့အတွက်ဘာဖြစ်သွားလဲဆိုတော့ဥမာပေးရအောင်ကျွန်တော်ရုံတစ်တယောက်ရုံတစ်တစ်ခုရလာ architecture လေးမရှိဘူးဆိုလို့ရှင်developer တယောက်ကငါဓာကြီးရတာတော့ငါ့မှာ data class တစ်ခုရှိရဲအဲ့ data class ထဲမှာငါ database ရဲ့ network တွေကိုခေါ်တယ်ခေါ်ပေါ်ရအဲ့ logic တွေကိုရေးထားတဲ့ class ကိုငါ data manager ဆိုပြီးတော့နာမည်ပေးထားတယ်ပြီးတော့ view layer မှာဆိုတော့ view တွေထားထားတယ်ပြီးတော့ကျတော့ controller ဆိုတော့ကျတော့အဲ့ view တွေနဲ့ချိန်ထားတာဆိုတဲ့ဟာကိုနောက်တစ်ယောက်ထပ်လာရင်လည်းအဲ့လိုမျိုးရှင်းပြရမယ်နောက်တစ်ယောက်ထပ်လာရင်လည်းအဲ့လိုမျိုးရှင်းပြရမယ်ဆိုတော့ခုနကလိုအဲ့နေရာမှာဆိုရင်ငါက developer တစ်ယောက်လာတယ်အဲ့ကြီးလေးက MVC ရေးထားတာပြီးသွားပြီဘာလို့ပြီးသွားလဲဆိုတော့အခုလို architecture ရှိနေတဲ့ MVC စီစဉ်တာက model view render model မှာဘာကုတ်ရှိရဲဆိုတော့ဒါရ standard လိုမျိုးဖြစ်နေတာ standard လိုမျိုးဖြစ်နေတဲ့အကုန်လုံးကတည်နေအဲ့လိုမျိုးပေါ့နော်ဆိုတော့ architecture တစ်ခုကို land လုပ်လိုက်တဲ့အချိန်မှာအဲ့လိုမျိုးတည်သွားတဲ့အတွက် experience လည်း reuse ဖြစ်တယ်နောက်တစ်ခုက architecture တွေသုံးလိုက်တဲ့အချိန်မှာအခု DM မှာ customer ရဲ့ project တွေရေးနေရတဲ့လူရှိလား
ရင်းနေလို့ freelance ပဲဖြစ်ပါတော့ တခုရင်းနေရရှိရဲ ဆိုတော့ customer ရဲ့ထုံးစံတိုင်း UI လေးကို quality ချင်းပြောင်း UI လေးချင်းပြောင်းရှိရဲ့နော် ဆိုတော့ဒါ customer ရဲ့ပြောပြရမှာ ဒီမှာ customer လေးပါရင်ပါနေမယ် okay ဆိုတော့ဒါမှမဟုတ်ကျွန်တော်တို့ဆိုရင်လည်းမကြိုက်ဘူးဟိုပြင်နေတာဆိုရင်ပြင်ပါပဲလေအဲ့တော့အခုနောက်လိုမျိုး code တွေနဲ့ UI code တွေနဲ့ logic code တွေကပေါင်းနေလို့ရှင်customer UI chain လိုက်တယ် logic တွေကလိုက်ပြင်ပါဆိုတော့ပေါင်းရေးရတာကို အဲ့လိုဖြစ်နေရဲ့ဆိုတော့အခုနောက်လို MVP လိုဟာမျိုးကိုသုံးမယ်ဆိုလို့ရှင် UI တခုလုံးကို recycler အဲ့တော့ဘယ်လိုသိတာလဲဆိုတော့ကျွန်တော်အရင်က list view ပဲသုံးတာ recycler view မရှိဘူး list view ကနေပြီးတော့ recycler view က performance average တွေအများကြီးပါတယ် reuse ဖြစ်တယ် ဆိုတော့ scroll က smooth ဖြစ်လာတယ် အဲ့လိုမျိုးဆိုလို့ change ရင် ခုနကလို MVP pattern မှာဆိုလို့ရှင် MVP pattern မှာဆိုလို့ရှင် interface ကခုနကတော့ display to do list ဆိုရဟာမသက်ရှိရဲ့ ဟုတ်တယ်မလား ဒီ presentation လည်းဘာမှပြင်နေရမလို့ model လည်းဘာမှပြင်နေရမလို့ to do list ကိုဒီနေရာရောက်လာချိန်မှာ view ကခုနကကျွန်တော် list view သုံးတာလေ အဲ့ list view ဆိုတာ recycler view ကြီးလိုက်ရင်ရပြီ ခုနှစ်ခုဘာမှထိစရာမလိုတော့ဘူး အားလေတော်လေးတည်တာရယ်မေးစရာမရှိတော့ဘူးလားโอเค okay. ဘယ်လိုမျိုးလဲမသိဘူး ဖုန်း နံပါတ် ထည့်လိုက်ရင် USSD လို့ ခေါ်လာမသိ ကျွန်တော်ဟာ mobile operator တွေကလုပ်တဲ့ style တွေနဲ့ 124 လို့ပေါ့ ခေါ်လာရင် အဲ့တော့ဟုတ်တယ် mobile operator တွေနဲ့ညှိရတဲ့ ပုံစံမျိုး ဖြစ်သွားပါလား Android SD ကြီး ရာ အဲ့လိုမျိုး မရှိတော့ဘူး ကျွန်တော် ဒီလောက်တော့ Any questions အချိန်က 5 မိနစ်လောက်တော့ရအောင်မထင်နဲ့ မေးစရာရှိသေးလား ဒါတခါမေးလို့ရတယ်နော်။နောက်မှ ပြီးွားရင်လည်းမေးလို့ရပါတယ်။ကျွန်တော် social network ဆိုလို့ရှင်တော့ sorry တူတာမှာလာမေးလို့ရတယ် Facebook ကတော့မပြောတော့ပါဘူး။ Okay အဲ့ဆို မေးစရာမရှိတော့ဆိုတော့ကျွန်တော်ဒီမှာပဲရက်လိုက်ပါမယ်။ကျေးဇူးပါ ကျွန်တော်ကပြောသလိုမျိုးပဲအဲ့ architecture ဆိုတာ experience ကနေပြီးတော့ဖြစ်လာဆိုတော့အဲ့အခုနောက်လို့စစချင်းမှာ app ကိုစာရေးမယ်ဆိုလို့ရှင်ဘယ် architecture သင့်တော်လဲဆိုတော့တေချာသိအောင်မှာမဟုတ်ဘူးကျွန်တော် topic ရဲ့အဓိကရည်ရွယ်ချက်အားကြောင့်မလို့ beginners အနေနဲ့ဘယ် architecture ဆိုတော့အမှန်မသိဘူးဆိုလို့ရှင်ကျွန်တော်ခုနကပြောတဲ့ MVVM with architecture components ဆိုတဲ့ဟာကိုသုံးနေတယ်သုံးနေဆိုတော့ခုနကပတ်သက်ပြီးတော့ link လေးတော့ပေးထားတယ်ကျွန်တော် slide ကို DroidYangon page က share ပေးမယ်ထင်တယ်အဲ့ကြလို့ရှင်အဲ့ slide ရဲ့နောက်ဆုံး page မှာကြည့်လိုက်လို့ရတယ်